ကိုကလည်းကိုစူးစမ်းပန်းစားနဲ့အလုပ်တွေလုပ်နေရင်းနဲ့ကိုတိုင်းပြည်ကိုပြန်ပြီးလှုပ်ကြွေးပြုဖို့စူးစမ်းနေတဲ့အချိန်မှာရှင်တို့ကမရအောင်နိုင်အပါဝင်စစ်ရာဇဝဲကောင်တွေကိုအလုပ်ကြွေးပြုပြီးတော့ရုံးထဲမှာဇိမ်နဲ့ထိုင်နေပြီးတော့လူတွေကိုဒုက္ခပေးတယ်ဒုက္ခကိုအမျိုးမျိုးပေးတယ်ဘလို့ပေးလဲဆိုရင် passport တက်တမ်းမတိုးပေးဘူး passport တက်တမ်းမတိုးပေးတော့ဒီကလူတွေဘလို့နေမလဲကိုလည်းလိပ်ပြမလုံရဘူးနော်အဲ့တော့ကိုလည်းလိပ်ပြမလုံတဲ့အပြင်ကိုတိုင်းပြည်လည်းကိုပြန်ကြည့်အောင်မီးလောင်နေတာစစ်ဖြစ်နေတာကလေးတွေသိနေတာမိန်းမတွေသိနေတာယောက်ျားတွေသိနေတာဒါမှရှင်တို့တွေလူမဟုတ်တဲ့အတိုင်းပဲလိပ်ပြလုံစရာလိပ်ပြရှိရလားလဲမသိဘူးအဲ့တော့အခုတစ်ခါတည်းပြောထားလိုက်ပါမယ်ရှင်တို့ဒီမိုကရေစီရှိတဲ့နိုင်ငံတစ်နိုင်ငံမှာရုံးဆိုင်ပြီးတော့လုံခြုံစွာနဲ့နေပြီးတော့ဇိမ်ခံနေတဲ့အချိန်မှာဒီမှာအလုပ်တွေလုပ်ပြီးတော့မြန်မာနိုင်ငံသားတွေဒုက္ခကြီးကျယ်ရောက်နေတဲ့ဟာရှင်တို့အဲ့လိုဒုက္ခပေးနေတာကိုလိပ်ပြလုံနဲ့အိတ်ပျော်ရတဲ့တတိကိုလည်းလေးစားတယ်ရှက်လည်းမရှက်ဘူးတကားပွင့်နေတာသိတယ်နော်အဲ့တော့နောက်ထပ်ပြီးတော့လည်းပြောပြရစီကျမတို့နိုင်ငံသားတွေကိုရှင်တို့ကတိပမှာပါဒုက္ခပေးတယ်ဒါပေမဲ့ရှင်တို့ကျမတို့ဒုက္ခပေးနေတာလူမသိဘူးထင်ပြီးတော့ရှင်တို့တိုင်းပြည်ထဲမှာလည်းလူတွေကိုတတ်ချင်လို့တတ်တယ်တိပမှာရောက်နေတဲ့မြန်မာတွေလည်းဒုက္ခပေးခြင်းလို့ပေးတယ်ဒါပေမဲ့မကောင်းမှုဆိုတာဘယ်တော့မှစိတ်ကြွယ်ရမရှိဘူးရှင်တို့လုပ်နေတာကရာဇဝဲမှုစစ်ရာဇဝဲမှုမြောက်တဲ့လူသားမျိုးနွယ်ကိုစန့်ကျင်နေတဲ့အမှုမြောက်တယ်ရှင်းလားကဲကြွေးကြော်တန်အော်ရစစ်ကောင်စီရဲ့ဘောမဝန်ထမ်းများလုံးမရှိစစ်ကောင်စီရဲ့ဘောမဝန်ထမ်းများလုံးမရှိမြန်မာတန်ရုံးဘောမဝန်ထမ်းများလုံးမရှိမြန်မာတန်ရုံးဘောမဝန်ထမ်းများလုံးမရှိဂျာမနီကမြန်မာတန်ရုံးဂျာမနီကမြန်မာတန်ရုံးဘောမတန်မှုဟန်သိန်းကျော်လုံးမရှိဘောမတန်မှုဟန်သိန်းကျော်လုံးမရှိစောက်ခွက်ပြောင်တဲ့တာဝန်တန်းများလုံးမရှိစောက်ခွက်ပြောင်တဲ့တာဝန်တန်းများလုံးမရှိရုံးမထွက်ပဲရုံးတက်နေသူများရှုံးကြစမ်းကျင်ကြရုံးမထွက်ပဲရုံးတက်နေသူများရှုံးကြစမ်းကျင်ကြဖက်စစ်တပ်ကိုအပြတ်ရှင်းမဲ့ဒိုးတိုက်ပွဲမအားလားဖက်စစ်စစ်တပ်အမြင့်ပြတ်မအားလားဖက်စစ်စစ်တပ်အမြင့်ပြတ်ပြူလန်ကောင်းမေးပြရှင်းပြူစောထီနဲ့ဒလန်ကောင်းမေးပြရှင်းမီးရှို့လူသက်မဒိန်တက်အမြင့်ပြတ်မီးရှို့လူသက်မဒိန်တက်အမြင့်ပြတ်မင်းအောင်လိုင်းနဲ့စစ်မိတ်စာများကျိုးတင်ဖို့မင်းအောင်လိုင်းနဲ့စစ်မိတ်စာများကျိုးတင်ဖို့မင်းအောင်လိုင်းနဲ့နောက်လိုက်များ ဒေသောနဲ့ဒေသစစ်ကောင်စီနဲ့နောက်လိုက်များ ဒေသောနဲ့ဒေသပြည်တွင်းပြည်ပညီညွတ်ကြတဲ့လူတိုက်ပွဲဒိုးတိုက်ပွဲပြည်တွင်းပြည်ပညီညွတ်ကြတဲ့လူတိုက်ပွဲဒိုးတိုက်ပွဲနိုင်ငံရဲ့အကျဉ်းသားများချက်ချင်းလို့နိုင်ငံရဲ့အကျဉ်းသားများချက်ချင်းလို့အမေစုနဲ့ဒုကောင်းဆောင်များချက်ချင်းလို့အမေစုနဲ့ဒုကောင်းဆောင်များချက်ချင်းလို့အမေစု ပါလေ အမေစု ပါလေအရေးတော်ဘုံအောင်ရမည်အရေးတော်ဘုံအောင်ရမည်အရေးတော်ဘုံအောင်ရမည်ဒါဘာမှစကားအခုအင်္ဂလိပ်စကားစီလိုစီဒီpaper and to do bad very loud military dictatorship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  we don't want military dictatorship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  not our government military dictatorship not our government military dictatorship finish this year military dictatorship finish this year forever in prison military
Forever in prison. Military, military. Forever in prison. Forever in prison. Military cronies, military cronies. Forever in prison. Forever in prison. Political prisoners. Free. Political prisoners. Free. Killing our people. Stop. Killing our people. Stop. Killing our children. Shame on you. Stop. Stop. Military terrorists. Fuck off. Military terrorists. Fuck off. Military. Myanmar military. Terrorists. Myanmar military. Terrorists. Maoline. Fuck off is China. Maoline. Teamwork with China. Teamwork with Russia. No future. Teamwork with China. Teamwork with Russia. Myanmar embassy. Shame on you. Myanmar embassy. Shame on you. This person is the biggest boss, Baishin Imam.